AI သုံးပြီးတော့ video တွေဘယ်လိုဖန်တီးရလဲဆိုတော့ဒီနေ့ video မှာမျှဝေပေးသွားမှာပဲဖြစ်ပါတယ်။တခြင်းတွေကို AI သုံးပြီးတော့အတန်နဲ့တီးလုံးတွေကိုခွဲမလား။စကားလုံးရဲ့ဆုံးမမင်းလေးမျက်ရည်ပြို AI နဲ့ script ရေးခိုင်းပြီးတော့အဲ့ဒီ script နဲ့ပတ်သက်တဲ့ video ကိုပဲဖန်တီးခိုင်းမလား။ဒါတွေမကသေးပဲနဲ့နောက်ထပ် AI အကျန်းစားတွေဘာတွေဖြစ်မလဲဆိုတော့သိချင်လို့ရှိရင်တော့ဒီ video လေးကိုအဆုံးအောင်ကြည့်ရှုပေးဖို့အတွက်တိုက်တွန်းလိုက်ပါရနော်။ Okay ပထမဆုံး AI ကတော့ကိုက video တွေဖန်တီးပြီးသွားပြီကိုဖန်တီးပြီးသွားတဲ့ video နဲ့ဘာသချင်းထည့်ရမှန်းမသိဘူးစဉ်းစားနေတဲ့သူတွေအတွက် AI သုံးပြီးတော့ကိုနဲ့တင့်တော်တဲ့သချင်းကိုရှာလို့ရပါတယ်ကျွန်တော် Filmora ကိုဖွင့်လိုက်မယ် Okay ကျွန်တော် video လေးထည့်ပြီးတော့ဒီ video နဲ့တင့်တော်တဲ့သချင်းကိုရှာမယ်ပေါ့နော်အဲ့ကြလို့ရှိရင်ကျွန်တော်အပေါ်လာခဲ့အပေါ်မှာဒီမှာ audio ဆိုတဲ့ဟာလေးရှိတယ်ပြီးပြီဆိုတော့ဒီမှာ music ကဒီအပေါ်မှာဒီမှာ AI music ဆိုတာလေးတက်လာဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီးဆိုတော့ဒီမှာ start ကိုထပ်ပြီးတော့နှိပ်မယ်ဆိုတော့ကျွန်တော်တို့ကဘလို့တချင်းမျိုးတော့ဒါမှတော့ကျွန်တော်နမူနာအနေနဲ့ကျွန်တော် epic ဆိုတဲ့ဟာလေးပဲရွေးလိုက်မယ်အဲ့တော့ကျွန်တော် tempo တော့ဒီမှာ normal ပဲထားလိုက်မယ်တချင်းကဘယ်နှပုတ်ကျွန်တော်တို့ AI ကိုရှာခိုင်းမှာတော့3ပုတ်လား4ပုတ်လား5ပုတ်လားပေါ့နော်ဒီမှာအများဆုံးသူက6ပုတ်တွေရှာလို့ရတယ်ဒီမှာတော့ကျွန်တော်နမူနာအနေနဲ့တချင်း3ပုတ်ကိုပဲရှာခိုင်းလိုက်ပါမယ်ဗျာ Okay ပြီးရင်ကျွန်တော် start ကိုနှိပ်လိုက်မယ်အဲ့ကြလို့ရှိရင် AI ရနေပြီးမှကိုပြောတဲ့တချင်းကိုရှာပေးနေမှာပဲဖြစ်ပါတယ်Okay ဒီမှာတချင်း2ပုတ်ဟုတ်ပြီနောက်ဆုံးတစ်ပုတ်ကျန်သေးတယ်ဟုတ်ပြီဒီမှာ3ပုတ်ရပြီကျွန်တော်တစ်ချက်လောက်နားထောင်ကြည့်ရအောင်နောက်တစ်ပုတ်နားထောင်ကြည့်မယ်ပေါ်တချင်းကကျွန်တော်သုံးမယ်ဆိုပါဆိုအဲ့ကြလို့ကျွန်တော် download ဆွဲလိုက်မယ်ဒီမှာ download ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဟုတ်ပြီအဲ့ကြကျွန်တော် download ဆွဲပြီးတာပဲဒီမှာအပေါင်းလက္ခဏာလေးပြနေပြီပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော်ဒီကောင်လေးကိုပိတ်လိုက်မယ်ပြီးပြီဆိုတာနဲ့ကျွန်တော်ဒီ set ကကျွန်တော်တို့ download ဆွဲတဲ့တချင်းကိုဘယ်မှာသွားရှာမလဲပေါ့နော်အဲ့ကြလို့ရှိရင်ဒီဘက်ပေးမှာဒီမှာ generated ဆိုတဲ့ဟာလေးရှိရဲဒါလေးကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင် set ကကျွန်တော်တို့ download ဆွဲထားတဲ့တချင်းပေါ့နော်ဟုတ်ပြီအဲ့သူကဘာကောင်းလဲဆိုတော့ဒီတချင်းကိုကျွန်တော် copyright မမိပဲနဲ့သုံးလို့ရမှာပဲဖြစ်ပါမှာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ music ကိုသုံးမယ်ဆိုရင်ဒီကောင်ဒီထဲကိုဆွဲထည့်လိုက်ရမှာပဲပြီးနောက်ထပ် AI တစ်ခုကတော့တချင်းဆိုတဲ့ vocal အတန်နဲ့တီးလုံးတွေကိုခွဲလိုက်တာပေါ့နော်အဲ့တော့ကိုကတီးလုံးတန်အောင်ပဲသုံးခြင်းနဲ့ vocal ကြီးပါနေ video ထဲမှာအဆင်မပြေဘူးပေါ့နော်အဲ့တော့ vocal ကိုကျွန်တော်တို့ဘယ်လိုခွဲထုတ်မလဲပေါ့နော်အဲဒါဆိုလို့ရှိရင်တော့ဒါ Lisa ရဲ့တချင်းပေါ့နော်ဒီတချင်းကိုကျွန်တော်အရင်ဆုံး MP3 ဖြစ်သွားအောင်ဒီကောင်ကျွန်တော် right click ထောက်မယ်ထောက်ပြီးပြီဆိုတာနဲ့ဒီမှာ detach audio ဆိုတာလေးရှိရဲဒီကောင်ကိုကျွန်တော် audio နဲ့ကျွန်တော် video နဲ့ခွဲထုတ်လိုက်မယ်ပေါ့နော် Okay ဟုတ်ပြီနော်အဲ့တော့ကျွန်တော် AI သုံးပြီးတော့ဒီကောင်ကိုအတန်နဲ့တီလုံးနဲ့ခွဲမယ်ပေါ့နော်အဲ့တော့ select မှတ်မယ်တချင်းကို select မှတ်ပြီးရတဲ့ right click ထောက်လိုက်မယ်ထောက်ပြီးပြီဆိုတော့ဒီမှာ AI vocal remover ဆိုတဲ့ဟာလေးရှိရဲဒါလေးကိုနှိပ်လိုက်မယ်ဟုတ်ပြီအဲ့တော့ပြီးသွားပြီဆိုတော့ဒီမှာကျွန်တော်တို့ကဒီမှာ audio track က3ခုဖြစ်နေရလေးတွေ့လိုက်ပါတော့ကျွန်တော်အပေါ်ဆုံးကတစ်ခုကတော့ကျွန်တော်တီးလုံးနဲ့တချင်းနဲ့ရောထားတဲ့ဟာပေါ့နော်ကျွန်တော်ဒီကောင်ကိုဖြတ်လိုက်လို့ရပြီဒီမှာဆို2ခုပဲကျန်တော့เนาะအပေါ်ဆုံးကဟာတော့ကျွန်တော်တို့အတန်အောက်ကတော့တီးလုံးပေါ့နော်အဲ့တော့ကျွန်တော်အတန်ကြီးပဲတစ်ချက်တော့နားထောင်ကြည့်ရအောင်ကျွန်တော် video အောက်က video select မှတ်မယ်မှတ်ပြီးပြီဆိုတော့ကျွန်တော်ခဏလေးဒီကောင် disable လုပ်ထားကြည့်မယ်ပေါ့နော်ကျွန်တော် disable လုပ်မှဆိုရင်ဒီမှာ disable clip E ဆိုတဲ့ဟာလေးကိုနှိပ်လိုက်လဲရပါတယ်ဒီတိုင်းမှာနားထောင်ကြည့်အောင် Okay နော်ဒါဆိုလို့ရှိရင်တော့ကျွန်တော်အတန်ပဲကြားရမယ်ဟုတ်ပြီကျွန်တော်အပေါ်က click ကို select မှတ်မယ်မှတ်ပြီးပြီဆိုတာနဲ့ကျွန်တော်ဒီမှာ disable click ကိုနှိပ်မယ်အောက်က track လေးပဲနားထောင်ကြည့်အောင် Okay နော်ဒါဆိုလို့ရှိရင်တော့အတီးလုံးကြီးပဲတော့တက်ဖြစ်သွားမှာပဲဖြစ်ပါတယ်နောက်ထပ် AI အကျန်းစားတစ်ခုတော့ကျွန်တော် video ကို Filmora မှာ edit လုပ်နေနေကိုကဘာလုပ်ရမလဲဆိုတာမသိတော့ဘူးเนาะအဲကြလို့ရှင်ကျွန်တော်တို့ AI နဲ့လုပ်လို့ရပါတယ် Copilot ဆိုတာလေးလိုက်ရှာပေးမယ်ဒီမှာတွေ့လားဒီပေါ်မှာဒီမှာ Filmora Copilot ဆိုတာလေးရှိတာလေးကိုနှိပ်လိုက်မယ်ဒီမှာကိုသိချင်တဲ့ဟာကိုဒီမှာသွားပြီးတော့မေးလို့ရတယ်ပေါ့ဗျာကျွန်တော် ChatGPT လို့ပဲပေါ့အဲ့တော့ဒီမှာကျွန်တော်ကမေးလိုက်မယ် how to color grade ask AI ကိုမေးလိုက်မယ်ဗျာOkay Filmora မှာ color grade လုပ်မယ်ဆိုလို့ရှိရင်ဒီမှာသူပြထားတဲ့ဟာလေးအချက်လေးပေါ့နော်အဲဒီမှာသူပေးထားတယ်ပေါ့နော်ဒါလေးကျွန်တော်ဖတ်ပြီးတော့တွားကြည့်လို့ရအကယ်ဒါမှမဟုတ်လို့ရှင်ကိုကဒီ video editing နဲ့ပတ်သက်တဲ့တခုခုလေ့လာခြင်းနဲ့ဆိုပါစို့ဗျာအဲ့တော့ key frame ဆိုတာဘာလဲကျွန်တော်မေးလိုက်မယ် ask AI ကိုကျွန်တော်မေးလိုက်မယ်ဗျာဒါဆိုလို့ရှိရင် key frame ဆိုတာဘာလဲဆိုတော့ကျွန်တော်ရှင်းပြထားတယ်သူရဲ့ဟာအသေးစိတ်ထပ်ပြီးတော့သိချင်လို့ရှိရင်ဒီအောက်မှာ read more ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်တော့ဒီမှာ key frame နဲ့ပတ်သက်တဲ့ဟာကိုသူကဘာလဲဆိုတော့အသေးစိတ်ဒီမှာထပ်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့အခုမှ beginner အနေနဲ့ video တင်စပြီးတော့လေ့လာခြင်းနဲ့သူရဲ့ word order တွေအတိတ်ပဲကဘာကိုဆိုလိုရဲဆိုတာမသိဘူးဆိုလို့ရှိရင်ဒီ AI နဲ့မေးပြီးတော့ကျွန်တော်တွားပြီးတော့လေ့လာလို့ရမှာပဲဖြစ်ပါတယ်ဟုတ်ပြီနောက်ထပ် AI ကလည်းဒီထက်ပိုပြီးတော့ကျမ်းမယ်ပေါ့နော် AI text to video ဆိုတဲ့ဟာလေးပေါ့နော်ဒါလေးကိုကျွန်တော်နှိပ်လိုက်မယ်ဒီမှာကျွန်တော်က generate by AI ဒါလေးကိုနှိပ်လိုက်မယ်ဗျာဒီမှာဆိုကျွန်တော်ကဘာ topic လဲပေါ့နော်ကျွန်တော်ကဒီမှာဘယ်လိုပုံစံမျိုးလဲဒီမှာတော့ကျွန်တော်ကတော့ explain video လေးဆိုတော့ကျွန်တော်အပေါ်ဆုံးကဟာလေးပဲရွေးလိုက်မယ် topic ကဗျာလွယ်ပါတယ် how to bake a cake ကျွန်တော် cake မုတ်ဘယ်လိုဖုတ်လဲပေါ့ကျွန်တော်မသိဘူးပေါ့နော်အဲ့ကြရင်ကျွန်တော်တို့ဒီမှာ cake မုတ်ထဲမှာmore detail ကတော့ကျွန်တော်ဘာတွေ TV ထဲမှာပါဝင်စေခြင်းလဲပေါ့နော် ingredients တွေပါမယ်ချက်ပုံချက်နည်းပေါ့ instruction ပြီးရတယ်ကျွန်တော်ဒီမှာ generate text ဆိုတာလေးကိုနှိပ်လိုက်မယ်အိုးဒီမှာကြည့်ရောနော်
ကိတ်မုတ်ကိုဘလို့ဖုတ်ရတယ်ဆိုတာကိုဒီမှာအသေးစိတ်လေးသူ့ဘောက်သူ AI ကနေရေးပေးသွားတယ်ပေါ့နော်အဲ့တော့ AI ကရေးသွားတဲ့ဗီဒီယိုကျွန်တော်ဒီရေးထားတဲ့စာကိုကျွန်တော်ဗီဒီယိုဖန်တီးခိုင်းမယ်အနောက်ကလည်းစကားပြောခိုင်းမယ်ပေါ့နော်အဲ့ကြလို့ကျွန်တော် AI ဝက်ထပ်ပြီးတော့ပြောခိုင်းလို့ရတယ်ဒီဘက်ဘေးမှာဒီမှာဒီလား video voice ဆိုလည်းရှိတယ် okay ဒီဘက်ဘေးမှာဒီမှာမြားလေးတွေ့တယ်ပေါ့နော်ဒီကျွန်တော်ဘယ် AI ကိုပြောမှဘယ်သူအတန်ကိုကြိုက်လို့ကျွန်တော်ကိုယ့်ဘက်ကိုဒီမှာနားထောင်ပြီးရနဲ့ကြိုက်တဲ့ဟာကိုရွေးလို့ရပါတယ်ပြီးရနဲ့ကျွန်တော်ဒီမှာ text to video ဒီစာသားရေးထားတဲ့ဟာကိုကျွန်တော်ဗီဒီယိုနဲ့ဖန်တီးခိုင်းလိုက်မယ်ဒီကောင်တော့ကျွန်တော်အချိန်တော့နည်းနည်းတော့ပေးရတယ်ပေါ့နော်ကိုယ့်ရဲ့ internet ပေါ်နဲ့ကွန်ပျူတာပေါ်မှာမူတည်ပြီးတော့ပါအဲ့လိုစပြီးတော့ AI ကဖန်တီးနေပါပြီOkay ဒါဆိုလို့ရှိရင်တော့ AI နဲ့ video လေးဖန်တီးပြီးသွားပြီပဲဖြစ်ပါတယ်ကျွန်တော်တစ်ချက်လောက်ကြည့်လိုက်အောင်ဗျာ To bake a cake, you will need a few key ingredients. In a large bowl, combine the flour and baking powder. In a separate bowl, cream the butter and သူကအတိအကျတော့မရဘူးဒီမှာကိုပြောင်းကျင်တဲ့ video လေးရှိလို့ရှိရင်ရှိတဲ့ဟာလေးကျွန်တော်တို့ select မှတ်လိုက်မယ်မှတ်ပြီးတော့ကျွန်တော် delete နှိပ်လိုက်မယ်ပေါ့နော်ဒီမှာကိုထည့်ကျင်တဲ့ video တို့မို့ဓာတ်ပုံသွားပြီးတော့ထည့်လို့ရပါတယ်ဒီမှာသူအစင်းသင်းလေးသွားပြီးတော့ထည့်လိုက်ရုံပါပဲနောက်လာမယ့် AI နှစ်ခုကျန်ပါသေးတယ်ဒီ AI နှစ်ခုကတော့မိတ်ဆွေတို့ပို့ပြီးတော့အသုံးတည့်စေမှာပဲဖြစ်ပါတယ် Okay ဘာဖြစ်မလဲဆိုတော့ထပ်ပြီးတော့ကြည့်လိုက်အောင်ဟုတ်ပြီနောက်ထပ် AI ကတော့ကျွန်တော် thumbnail ဘယ်လိုလုပ်ရလဲဆိုတဲ့ AI လေးပဲဖြစ်ပါတယ်ဥပမာဆိုကျွန်တော်ဒီ video edit လုပ်ပြီးသွားပြီဆိုပါတော့เนาะပြီးရင်ကျွန်တော် export လုပ်လိုက်မယ်export လုပ်လိုက်ပြီဆိုတော့ဒီဘက်ဘေးမှာဒီမှာ thumbnail ဆိုတဲ့ဟာလေးတွေ့လားပြီးရတဲ့ကောင်လေးကိုကျွန်တော် edit ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ကျွန်တော်ဒီ video editing software ထဲမှာပဲတစ်ခါတည်းကျွန်တော် thumbnail ကိုတစ်ခါတည်းထုတ်လို့ရတယ်ပေါ့နော်ကိုယ့်ရဲ့ဒီ video တွေကကြိုက်တဲ့ frame တစ်ခုကိုကျွန်တော်ရွေးလိုက်မယ်ပေါ့နော်ရွေးပြီးပြီဆိုတော့ကျွန်တော်ဒီမှာ edit ဆိုတဲ့ဟာလေးရှိတယ်ကျွန်တော်ဒီမှာစပြီးတော့ edit လုပ်ရအောင်မယ်ပေါ့နော်ကျွန်တော်ကဒီမှာကြာတော့ how to video ဆိုတော့ကျွန်တော် how to ကိုနှိပ်လိုက်မယ်ဗျာဒီကောင်လေးပဲဆိုပါတော့เนาะဒါလေးကိုကျွန်တော်ရွေးလိုက်မယ် Okay ဒါလေးကိုရွေးလိုက်မယ်ဒီမှာတော့ background လေးတောင်ဖျောက်ပေးပြီးတော့အဲ့တော့ပိုတော့အဆင်ပြေသေးတယ်အဲ့လို template တွေမသုံးချင်ဘူးဆိုလို့ရှင်တော့ကျွန်တော်တို့ကိုပိုင်ကိုကနေကိုရေးလဲကြတာဗျာဒီမှာကျွန်တော် nan ကိုပြန်နှိပ်မယ်ပြီးပြီဆိုတော့ကိုယ့်ဘက်ကိုစာသားထည့်ချင်တယ်ဆိုလို့ရှင်တော့ဒီမှာ t ဆိုတဲ့ဟာလေးရှိရဒါလေးကိုနှိပ်မယ်ဒီမှာကိုကနေကိုစာသားကိုရိုက်ထည့်လို့ရတယ်ဗျာ Filmora ဆိုပါတော့ဒီမှာကျွန်တော်တို့က font size လေးကိုဒီလိုကြီးမယ်လိုတဲ့နေရာလေးမှာကျွန်တော်တို့ထားမယ် design လေးတွေဒီမှာ outline လေးထည့်မှာလားထည့်မယ်ဆိုရင်ကျွန်တော်အဖြူနေရာမှာကျွန်တော်တခြားအကြောင်းလေးထည့်လို့ရမယ်shadow လေးထည့်မှာလားဒါမျိုးတွေပေါ့နော်ကိုယ့်ဘက်ကိုစိတ်ကြိုက်သွားပြီးတော့ပြင်လို့ရတယ်အဲ့တော့ကျွန်တော်တို့တီးတဲ့ကျွန်တော် thumbnail design ကိုခေါင်းကိုက်ဆရာမလို့တော့ဒီမှာလည်းကျွန်တော်တခါတည်းအပီစီလုပ်လို့ရတယ်ပေါ့နော်ပြီးရတော့ကျွန်တော် save ကိုနှိပ်လိုက်ရုံပဲအားလုံးပြီးပြီဆိုတော့ဒီမှာ export ကိုနှိပ်လိုက်ရုံပါပဲ Okay ဒီမှာ open folder လေးကိုနှိပ်လိုက်မယ်ဒီမှာ open folder ကိုနှိပ်လိုက်ပြီဆိုတော့ဒီမှာကျွန်တော်တို့ thumbnail လေးပါတခါတည်းပါပြီးသားပဲဖြစ်သွားမှာပဲနောက်ဆုံးတစ်ခုတော့ကျွန်တော်နောက်ခံ background ကို AI သုံးပြီးဘယ်လိုဖျောက်တယ်ဆိုတာကိုရှင်းပြပေးပါမယ်ဟုတ်ပြီဥပမာဒီ video ဆိုပါဆိုတော့ကျွန်တော်ဒီအနောက်ကဒီ computer ဆင်းနေပါဒီစာအုပ်ဆင်းနေကျွန်တော်အကုန်လုံးဖျောက်မယ်ပေါ့နော်ဖျောက်မယ်ဆိုလို့ရှိရင်ကျွန်တော်ကဒီလိုလာခဲ့ဒီ video ကျွန်တော် select မှတ်မယ်မှတ်ပြီးပြီဆိုရင်ဒီအပေါ်မှာ video ဆိုတဲ့ဟာလေးရှိရဲဒီခါလေးမှာဒီဘက်ဘေးရဟာလေးမပေါ်တတ်ဘူးပေါ့နော်အဲ့လိုမပေါ်ဘူးဆိုလို့ရှိရင်ဒီအပေါ်မှာတက်လာဒီမှာ layout mode ဆိုတဲ့ဟာလေးရှိရဲအဲ့မှာဒီခါလေးမှာကိုက classic ဖြစ်နေပြီဆိုလို့ရှိရင်ဒီဟာတွေကမပေါ်နေဘူးပေါ့နော်အဲ့ကြလို့ရှိရင်ကျွန်တော်ဒီဟာလေးကိုလာခဲ့ select မှတ်မယ် layout ကို select မှတ်ပြီးပြီဆိုတော့ကျွန်တော် default ဆိုတဲ့ဟာလေးကိုပြန်ပြောင်းပြလိုက်ပါအဲ့ကြလို့ရှိရင်ပေါ်လာပါလိမ့်မယ်ပြီးပြီဆိုတော့ကျွန်တော် video ကို select မှတ်မယ်မှတ်ပြီးဆိုတော့ဒီအောက်မှာ video ရဲ့အောက်မှာကျွန်တော် AI2 ဆိုတဲ့ဟာလေးထပ်ပြီးတော့တွေ့ပါလိမ့်မယ်ဒါလေးကိုနှိပ်လိုက်ပါပြီးပြီဆိုတော့ကျွန်တော်ဒီမှာ smart cutout ဆိုတဲ့ဟာလေးတွေ့လားဒါလေးကိုနှိပ်လိုက်မယ်နှိပ်ပြီးဆိုတော့ဒီဘက်ဘေးမှာဒီလိုပုံစံလေးတွေ့လိမ့်မယ် click to start smart cutout ဆိုတာလေးရှိရဒါလေးကိုထပ်နှိပ်လိုက်ပါဒီမှာဆိုလို့ရှိရင်ကျွန်တော်ကဒီမှာမြင်းချောင်းလေးကိုဆွဲပြလိုက်မယ်ကိုဖြတ်ခြင်းတဲ့အပိုင်းလေးပေါ့နော်တို့လေးဆွဲလိုက်ပါဒါဆိုလို့ရှိရင်တော့ဒီမှာသူ automatic select မှတ်သွားမှာပဲဖြစ်ပါတယ်ပြီးဆိုတော့ cursor လေးကိုရှေ့ကိုလာခဲ့ပြီးရနဲ့ကျွန်တော်ဒီမှာဒါလေးကိုဆက်ထပ်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ AI ရနေပြီးတော့မှ tracking လုပ်နေမှာပဲဖြစ်ပါတယ်အားလုံးပြီးပြီဆိုတော့ save ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ background ကပြောက်သွားမှာပဲဖြစ်ပါတယ် video editing တွေ so ဟုတ်ပြီအဲ့ဒါမှကျွန်တော်အနောက်ကနေပြီးမှကျွန်တော်တို့ကဒီဓာတ်ပုံတွေမှာထည့်ခြင်းထည့်လို့ရပါတယ်ဒါကြောင့်ဓာတ်ပုံလေးကိုဒီအောက်ကိုဆွဲပြီးတော့ထည့်လိုက်ရမှာပဲဒီမှာနောက်ကဓာတ်ပုံတွေထည့်တာတို့ video တွေထည့်တာတို့စပြီးကျွန်တော်လုပ်လို့ရမှာပဲဖြစ်ပါတယ်Okay ဒါလို့ဆိုလို့ရှိရင်တော့ Filmora မှာပါတဲ့ AI feature တွေကိုသိသွားပြီပဲဖြစ်ပါတယ်အဲ့တော့ Filmora မသုံးတတ်သေးဘူးဆိုလို့ရှိရင် Filmora အသုံးပြုနေအခြေခံကိုရှင်းပြပေးတာလေကျွန်တော်ရဲ့ဒီ video လေးကလည်းမိတ်ဆွေတို့အတွက်အသုံးတည့်စေမှာပဲဖြစ်ပါတယ်Okay အားလုံးနောက်ထပ် video မှာပြန်ဆုံကြမယ်နော်